ဆလတ်တင်ဆက်ပေးမယ့်သတင်းကတော့အနှစ်ရှည်စီမံကိန်းတွေကိုပြန်လည်စစ်ဆေးပေးဖို့အတွက်ပြည်ထောင်စုအစိုးရကိုတိုက်တွန်းတဲ့အဆိုဒါကိုတော့ပြည်သူ့လွှတ်တော်မှဆွေးနွေးသွားမယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။ပြည်သူအများသဘောကျလက်ခံခြင်းမရှိတဲ့အနှစ်ရှည်စီမံကိန်းတွေနဲ့အစိုးရအဆက်ဆက်ကခွင့်ပြုပေးခဲ့တဲ့လုပ်ငန်းတွေဒါတွေနဲ့ပတ်သက်ပြီးပြန်လည်စစ်ဆေးပေးဖို့အတွက်ပြည်ထောင်စုအစိုးရကိုတိုက်တွန်းတဲ့အဆိုကိုတော့လက်ခံဆွေးနွေးဖို့အတွက်ပြည်သူ့လွှတ်တော်ကနေဆုံးဖြတ်ခဲ့တာဖြစ်တယ်လို့သိရပါတယ်။ဟုတ်ပါတယ်ဒါတော့ပေါင်မဲဆန္ဒနယ်ကမိကွန်ချန်းပေါ့နော်လွှတ်တော်ကိုယ်စားလှယ်မိကွန်ချန်းကနေပြီးတော့ဒီဖေဖော်ဝါရီလ22ရက်နေ့ကပြုလုပ်တဲ့ပြည်သူ့လွှတ်တော်ပုံမှန်အစည်းအဝေးအတွင်းမှာအဆိုကိုတင်သွင်းခဲ့တာဖြစ်ပြီးပြည်သူ့လွှတ်တော်ကဆွေးနွေးဖို့အတွက်မဲခွဲဆုံးဖြတ်တဲ့နေရာမှာကန့်ကွက်သူမရှိတည်ပြုနိုင်ခဲ့တာလည်းပဲဖြစ်ပါတယ်ဆက်လက်ပြီးတော့ပေါင်မဲဆန္ဒနယ်ကပြည်သူ့လွှတ်တော်ဖြစ်တဲ့မိကွန်ချန်းရဲ့ပြောဆိုမှုတွေကိုတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာစီမံကိန်းအကြောင်းပြပြီးလေယာဉ်မြေတွေတိုင်းနိုင်တယ်လည်းရှိပါသေးတယ်တက်စုပင်စီမံကိန်းဆိုရင်မအောင်မြင်တဲ့စီမံကိန်းဆိုတာလေပြည်သူတွေလက်ခံကြပြီးသားပါဒါပေမဲ့ဒါတွေတိတ်ထဲဆဲထားတဲ့လေယာဉ်မြေတွေကိုပြည်သူတွေကိုပြန်ပေးတင်ပါတယ်ဤကုန်းချုပ်အနေနဲ့အဲကျွန်မတို့တနင်္ဂနွေလောက်အချိန်နဲ့ဖြစ်ဆက်ဆက်ဆိုးရနှစ်ရှည်ဖွင့်ပြထားတဲ့စီမံကိန်းများကြောင့်တဘာဝပတ်ဝန်းကျင်ထိခိုက်ပြီးပြည်သူလူထုရဲ့ခံစားချက်ကိုအလေးထားတဲ့အနေနဲ့ပြည်သူများ၏အတန်းစံတသဘောထားကိုမှန်မှန်ကန်ကန်ဆောင်ရွက်ပေးနိုင်တဲ့စီစစ်ရဲ့အဖွဲ့အစည်းဖွဲ့စည်းပြီးဒီလူလူတို့ဤသဘောမတူလက်ခံတဲ့နှစ်ရှည်စီမံကိန်းတွေကိုပြန်လည်ပြီးတော့စီစစ်တင်ပါတယ်ဟုတ်ကဲ့ပါဒါကတော့အများပြည်သူသဘောကျလက်ခံခြင်းမရှိတဲ့နှစ်ရှည်စီမံကိန်းတွေဒါရင်နဲ့ပတ်သက်ပြီးတော့အစိုးရအဆက်ဆက်ကခွင့်ပြုပေးတဲ့လုပ်ငန်းတွေကိုဆိုလို့ရှိရင်ဒါပြန်လဲပြီးတော့စီစစ်ပေးဖို့အတွက်ကိုလွှတ်တော်ကိုယ်စားလှယ်ရင်းနဲ့ဒါလွှတ်တော်ထံမှာတိုက်တွန်းပြောဆိုသွားတဲ့စကားနဲ့ပေါ့ဒါအောင်ဆိုရင်ပြည်သက်တွေတက်ဖွင့်ပြပေးခဲ့တာပါဟုတ်ပါတယ်အခုလိုမျိုးပေါ့နော်ပေါင်မဲဆန္ဒနယ်ကပြည်သူလွှတ်တော်ကိုယ်စားလှယ်မိကွန်ချန်းကနေတင်သွင်းခဲ့တဲ့အဆိုနဲ့ပတ်သက်ပြီးတော့နိုင်ငံတော်ကအကျိုးအမြတ်ကြီးရရှိမှုနည်းတဲ့အပြင်ပြည်သူလူထုတွေအတွက်အကျိုးလည်းမရှိဘူးတဘာဝပတ်ဝန်းကျင်ကိုလည်းထိခိုက်တဲ့စီမံကိန်းတွေကိုပြန်လဲစီစစ်စီလိုတဲ့ရည်ရွယ်ချက်နဲ့ပဲထောက်ခံခဲ့ရတာဖြစ်တယ်ဆိုပြီးအဆိုကိုထောက်ခံဆွေးနွေးခဲ့သူဖြစ်တဲ့ဒေါ်နီနီမင်းမြင့်ကနေလည်းပြောကြားထားပါသေးတယ်။ဆက်လက်ပြီးတော့လည်းတောင်ကုတ်မဲဆန္ဒနယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါ်နီနီမင်းမြင့်ရဲ့ပြောကြားမှုတွေကိုလည်းတင်ဆက်ပေးလိုက်ပါရစေ။ကျွန်တော်တို့နိုင်ငံမှာအဆိုရှင်တင်ပြသလိုပဲအစိုးရအဆက်ဆက်ပြုလုပ်ထားခဲ့သောစီမံကိန်းများစွာဟာနေရာနှက်မှာရှိပါတယ်။အဲ့ဒီတည်းကမှဥပမာတစ်ခုအနေနဲ့ပြောရရင်ကျမတို့ရခိုင်ပြည်နယ်မှာလည်းကျောက်ကျူ SEZ Special Economic Zone စီမံကိန်းနောက်ကျမမဲဆန္ဒနယ်မှာရှိတဲ့နေပူတော်မှာပဲကျောက်ကျူလုံရေးစီမံကိန်းလို့ဖြစ်ပါတယ်ရှင်။ရခိုင်ပြည်နယ်မှာတရုတ်နိုင်ငံကရင်းနှီးမြှုပ်နှံရန်ကမ်းလှမ်းထားမှုနဲ့ဆက်လင်းပြီးတော့ကျောက်ကျူရင်းနှီးစက္ကန့်အားမြန်မာအစိုးရ၏ပိုင်ဆိုင်မှုနဲ့အုပ်ချုပ်မှုအောက်တွင်ထားရှိပြီးရင်းရင်းမြစ်မြစ်စက္ကန့်နိုင်တဲ့လွတ်လပ်သည့်စက္ကန့်အဖြစ်ထုတ်ပြန်ကြေညာသင့်ပါတယ်ရှင်။အဲ့လိုကြေညာလိုက်မယ်ဆိုရင်ဘယ်နိုင်ငံကသိဖို့မဆိုကျောက်ကျူကစက္ကန့်နိုင်ဖို့အတွက်လက်ခံနိုင်မှာဖြစ်ပါတယ်။ဟုတ်ကဲ့ပါအခုဆိုရင်တော့ဒီအစိုးရဆက်ဆက်ကနေခွင့်ပြုပေးခဲ့တဲ့နှစ်ရှည်စီမံကိန်းတွေလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ပြန်လည်စစ်ဆေးပေးဖို့ဒါပြည်ထောင်စုအစိုးရကိုတိုက်တွန်းတဲ့အဆိုဒါဟုဆိုလို့ရှိရင်တော့မနေ့တုန်းကဒါပြည်သူ့လွှတ်တော်မှဆိုရင်ဒီမဲခွဲပြီးတော့ဆုံးဖြတ်တဲ့နေရာမှာဆိုရင်ဆွေးနွေးဖို့အတွက်ကိုဒါကန့်ကွက်သူမရှိတည်ပြုနိုင်ခဲ့တယ်ပေါ့ဒီဟာနဲ့ပတ်သက်ပြီးတော့ဆွေးနွေးလို့ရတဲ့ကိုယ်စားလှယ်တွေအနေနဲ့ကလည်းပဲဖေဖော်ဝါရီလ23ရက်နေ့ဒီညနေ4နာရီနောက်ဆုံးထားပြီးတော့အမည်စင်းတင်သွင်းရမှာဖြစ်တယ်လို့လည်းပဲသိရပါတယ်ခင်ဗျာဟုတ်ပါတယ်ဒါကတော့နှစ်ရှည်စီမံကိန်းတွေပြန်လည်စစ်ဆေးပေးရတဲ့အတွက်ပြည်ထောင်စုအစိုးရကိုတိုက်တွန်းတဲ့အဆိုကိုပြည်သူ့လွှတ်တော်မှာဆွေးနွေးသွားမယ်အကြောင်းအရာလေးပဲဖြစ်ပါတယ်ဟုတ်ကဲ့ပါ